မင်္ဂလာပါခင်ဗျာ2024ခုနှစ်ဧပြီလ6ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုသတင်းဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နာရီအတွင်းကဖြစ်ပေါ်ခဲ့တဲ့နေ့အပူချိန်ခြေနေများမှာစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြီးတော့နဲ့ရှမ်းပြည်နယ်တို့မှာဧပြီလရဲ့ပုံမှန်ပူချိန်တို့ထက်3ဒီဂရီဆယ်စီယပ်မှာ4ဒီဂရီဆယ်စီယပ်အထိနဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ပဲခူးတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာဧပြီလရဲ့ပုံမှန်ပူချိန်တို့ထက်2ဒီဂရီဆယ်စီယပ်ပိုခဲ့ပြီးကချင်ပြည်နယ်မှာဧပြီလရဲ့ပုံမှန်ပူချိန်အောင်2ဒီဂရီဆယ်စီယပ်ရောင်းနေခဲ့ကကျန်တိုင်းဒေသကြီးနဲ့ပြည်နယ်တို့မှာဧပြီလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူကြတဲ့နေ့ပူချိန်ခြေတင်များမှာ6မြို့မှာ46ဒီဂရီဆယ်စီယပ်မြင်းကျန်မြို့ညောင်ဦးမြို့တတအုပ်လေကြောင်းမိုးလေဝသမင်းဘူးမြို့မကွေးမြို့အောင်လံမြို့နဲ့တောင်တွင်းကြီးမြို့တို့မှာ44ဒီဂရီဆယ်စီယပ်စီနဲ့စကိုင်းမြို့မန္တလေးမြို့မိထီလာမြို့စင်ပြူကျွန်းမြို့နဲ့ပြည်မြို့တို့မှာ43ဒီဂရီဆယ်စီယပ်စီတို့ဖြစ်ကြပါတယ်။မှတ်သားဝယ်ရာမိုးရေချိန်များမှာမချမ်းမောမြို့မှာ3ညတသမာ4တုံညလမနဲ့ပူတောင်မြို့မှာ3ညတသမာ3နှစ်လမတို့တိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လဲတနအိခွဲချိန်မိုးလေဝသဂျိုလူမှာဖမ်းယူရရှိတဲ့ပုံရမင်္ဂလာပင်လယ်ရောရှေ့လေပိုင်းမှာတင်ကင်းစင်တလားရှိနေပြီမင်္ဂလာပင်လယ်ရောတောင်ပိုင်းမှာတဲ့ရတင်တင်ဖြစ်တော်နေကကပလီပင်လယ်ပင်နဲ့ကျမ်းမင်္ဂလာပင်လယ်ရောလုံးမှာတဲ့ရနှင်းငယ်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတဲ့ရတင်တင်ဖြစ်တော်နေပြီကျန်ဒေသတွေမှာတဲ့ရနှင်းငယ်ဖြစ်တော်နေတာကိုတွေ့ရပါတယ်ဒီကနေ့မြပြည်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းရွံ့နေနေတာကိုတွေ့ရပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်ရောအခြေအနေများကိုတင်ပြပါမယ်။မင်္ဂလာပင်လယ်ရောအခြေအနေကတော့မင်္ဂလာပင်လယ်ရောရှေ့လယ်ပိုင်းမှာအများအားဖြင့်တာယာနေပြီးမင်္ဂလာပင်လယ်ရောတောင်ပိုင်းမှာတဲ့ရတင်တင်ဖြစ်တော်နေကကပလီပင်လယ်ပင်နဲ့ကျန်မင်္ဂလာပင်လယ်ရောလုံးမှာတဲ့ရနှင်းငယ်ဖြစ်တော်နေပါတယ်။မြမပင်လယ်ပင်မှာလှိုင်းနှင်းငယ်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြမမြမကံပဲတခြားနဲ့ကန်းလွန်မြေလေပြင်းတို့မှာ၄ပေမှာ9ပေခန့်ရှိနိုင်ပါတယ်။မနေ့ပြန်တဲ့နေ့အထိခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းတို့မှာနေရာကွက်ကြားမိုးထိပ်ချုံရွာပြည်ချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းအေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတရက်တင့်တင့်ဖြစ်တော့ကရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးတို့မှာအများအားဖြင့်တာယာပါမယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ။
အခုဒီများကြတာတော့ဒီကနေ့မိုးလင်းတဲ့နာရီချိန်ထုတ်ပြန်တဲ့မိုးလေးဝသနဲ့ဇလာပိတာသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမာချမ်းသာကြပါစေခင်ဗျာ။